Facebook ကတော့ဆင့်ဘုရားကွင်းသားနာဆောင်းချောက်ရဲ့ဆင့်ဦးသွင်းပြရတယ်နည်းနည်းတော့လဲဟိုမိတ်ဆွေတွေတိုးတာပေါ့နော်ဟိုဘယ်လိုပြောမလဲဟိုသာနာနဲ့ပတ်သက်လို့ဘာတွေဘယ်လို့လောက်ကြလဲဘယ်လို့လဲအဲ့ဒါအဓိကသိချင်တာပါကြောက်ကြနာဆရာတော်ကြီးရခုနကလို့ရေဆူတယ်လို့တချို့ကဆရာတော်ကြီးရဟန္တာလို့ပြောကြတယ်ဒါတွေကဦးဇင်းဟိုအရင်တော့ကြားခဲ့ဘူးလေဒါပေမဲ့ဦးဇင်းရဟန္တာဦးဇင်းမဟုတ်တရားကိုအ
ော့လူချင်းနဲ့လူအဖို့တော့အဲဖူးခွင့်ရလိမ့်မယ်လို့မျော်လင့်နေမိတာပေါ့ဒါမှလည်းမတွေ့ကြရောလည်းကဲမတွေ့ဘာဖြစ်လဲပေါ့ဦးစင်းအနေနဲ့ရှင်းတယ်လေဟိုအကြောင်းမစင်တော့ဦးစင်းတို့လည်းဒီဘွားတန်တရားမလွတ်နိုင်ဘူးလေဟုတ်လားမတန်တရားလွတ်ဖို့အကြောင်းရှိရင်ဖြစ်နေမှာပေါ့ဒီလိုပဲဒါကြောင့်ကဲတခါကြီးနည်းနည်းပြောပြပါဦးဘယ်လိုလဲဆရာတော်ကြီးရဲ့သဘောလေးတွေတရားလေးတွေနည်းနည်းလေးနားလည်အောင်ရှင်းပြပါဦးတရားသဘောတော့ဆရာတော်ဒီတပည့်တော်ခုနကစပြီးကြီးပြတယ်ဟုတ်ပြီပရမ္ပရာနိပညာဖြစ်တယ်ဟိုနောက်ပြတော့ဒီတော့ဒီသားလေးဟမ်ဟမ်အရိယာပိယဟထမုတ်တိဟမ်ဟမ်ဒါတော့ပြတာနီးကိုဟိုဆရာတော်ကြီးကကြီးနေတာပါဟုတ်ဟုတ်ဟုတ်အဲ့တော့ဘလို့စပြီးအားထုတ်လဲခုနကအပုံဆယ်ပုံမယ်ဓမ္မပြာကဏနာပေါ့ကဏနီးနဲ့သွားမယ်ရေထွက်ပြီးတော့ရေထွက်ပြီးတော့မှအဲထွက်လေဝင်လေတက်ထွက်လေဝင်လေနှစ်ဆိုတစုံကိုတက်တက်နဲ့မှတ်သွားပြီးရှစ်ကျင်ရပြည့်တဲ့ခင်ပါခါမှာဒီပါထပ်ပြီးတော့ညာဘက်လက်ကုံမှာစပုံတော့ပေါ့အော်အဟုတ်ပြီဒီပါဗျာညာဘက်ကဲလက်ကကြာမှောက်မနေဘူးလေလက်ကုံမှာထားတယ်ပဲဗျာအော်ဒီလိုပဲထိုင်တာလားဗျာအော်သူတရားထိုင်နေရဆရာတကယ်ကြီးအတိအကျပြောတယ်ဗျာဒီပုံတိုင်းပဲအော်ဒီမှာစပြီးတော့ပုံပါတယ်ဗျာဒီမှာရှစ်ကျင်ပြည့်ရင်တော့ဒီမှာတစ်ခါပုံတယ်ဗျာဒီမှာရှစ်ကျင်ပြည့်ရင်ဒီမှာတစ်ခါပုံတယ်အော်ဒီမှာရှစ်ကျင်ပြည့်ရင်ဒီနောက်အတွင်းထဲမှာတစ်ခါပုံတယ်အတွင်းထဲပုံတာအပြင်ပုံလို့မရဘူးဒီမှာဗျာနောက်ဒီမှာတစ်ပုံပုံပါတယ်ဗျာနှစ်ထင်းပေါ့အော်နှစ်ထင်းမှာတစ်ပုံပုံရှင်ပြလို့ရှိရင်ဒီဘက်နှစ်ထင်းပြောင်းတယ်ဗျာနောက်နှစ်ထင်းပြီးနားအတွင်းနားအတွင်းပြီးပကုံးပေါ့ပကုံးပေါ့ပြီးရင်အဲဗျာနောက်လက်လက်တစ်ထောင်ပါဗျာဟုတ်ကဲ့ဒီမှာဆဲဆဲပုံပဲဗျာอ๋อเปลี่ยนอีบองไก่เบบงตะบู1 2 3 4 5 6 7 9 10อ๋อครับ80บ่เออ10บง80บ่เปีย80 80เปียตะวาระบ่อ๋อวินลีถั่วลีตะบะเปียไม่เปลี่ยนมื้อมาถั่วลีวินลีเว่แม่แม่วินลีถั่วลีเว่แม่แม่กูตันตรุบ่เปียตะบะเปียถั่วลีเว่ถั่วลีวินลีเนี่ยอ๋อครับครับ80จีปิดตัวเนี่ยตะบงปงเลยเสิกลงบ่เปียစိတ်လို့ပါပဲစိတ်ကိုရေအောင်ကဏ္ဍနာနဲ့ထိနေတာပဲ။အော်ဟုတ်ကဲ့ပါဟုတ်ကဲ့ပါ။ဘုန်းကြီးမတည်ညင်တာနဲ့တည်ညင်တာဘယ်ဟာများ။တည်ညင်တာကောင်းအောင်ပေါ့။မတည်ညင်တာများ။ညာတာတည်ညင်တာရတော့ကဏ္ဍနာနဲ့လည်းဘယ်လိုလဲထိနေတာ။ဒါအမှန်နဲ့ကောင်းတယ်။ဟုတ်ကဲ့။ဒါနည်းပညာ။အဲ့ဒါမှအဲ့ဒီမှာကဝိတ္တဝိစာရကိုဖြုတ်တာပဲ။ကိုလိုတော်ကြံစီတွေးတော့မှရှိရင်ဒီကဏ္ဍနာမှန်မှန်တော့။အဲ့ကြောင့်မလို့ဝိတ္တဝိစာရကိုအရင်ဖြုတ်တာ။ဝိတ္တဝိစာရပြီးတော့မှတော့ပီတိဒုက္ခဧကကရာဆိုတော့ဝိပဿနာကိုစမှငြိမ့်နေပြီမှာယောဂီကပြောလာပါအဲ့ဒီနေရာမှာကြာမှာတပည့်တော်ကဒါပေမဲ့ဒုမာရှိတုံမှာတော့တပည့်တော်ကဥက္ကာနိမိတ်မပေါ်နဲ့တပည့်တော်မတက်ပါဥက္ကာနိမိတ်ကဘယ်လိုပုံလဲဥက္ကာနေလို့လလို့ဒီမှာထင်ထင်လင်းလင်းပေါ်လာတာနေပြီးတော့နေရောနေရောလို့ရပူတဲတဲ့လားဒီမှာဗျာအဲ့လိုပေါ်လာပြီဆိုမှတပည့်တော်ကတတ္တိယအဆင့်တက်ပါလေတတ္တိယအဆင့်ဆိုတာသုံးချက်တည်ပါဗျာနော်အဲ့ကြအတွင်းချပြီဟုတ်ပြီအဲ့တော့အပြင်းတစ်ချက်အတွင်းတစ်ချက်ပါဟုတ်ပြီတမာရီပြိုးထောင်တဲ့နေရာဒါပါဒါပါဒါပေါ့ပါလေအတွင်းအပြင်းတစ်ချက်ဆိုတာအပြင်းတစ်ချက်ကတော့တတိမြောက်သာပထမဆင်ဟာအပြင်းပဲ။အော်အဲဟုတ်ပြီ။ဒုမာရှိတော့လည်းအပြင်းပါပဲ။အဲဟုတ်ပြီ။သုံးချက်တိရနေစပြီးတော့မှစမှငြင်းစီပြီးကြတော့အတွင်းချပြီ။အော်ဟုတ်ပြီ။အဲ့တော့သုံးချက်တိဆိုတာဘယ်လိုအချက်တွေကိုပြောတာလဲ။နာသီးပြ။နာသီးပြတစ်ချက်။ဟုတ်သွင်းလိုက်ပါလေဗျာ။ဟုတ်ပြီ။နာသီးပြရှုံသွင်းလိုက်တာကိုယဉ်ချက်အတွင်းထဲကိုရောက်ပါလေ။ဟုတ်ပြီ။ယဉ်ချက်အတွင်းထဲပေါ့ဒီလိုကြတော့ချက်တိုင်ချက်တိုင်ကိုစိတ်နဲ့ပို့လေ။အော်အဲဟုတ်ပြီ။စိတ်နဲ့ကပြန်တင်တယ်ဗျာ။အော်အဲ့ဒါကြောင့်ပြန်ထွက်တယ်อ๋อไอ้บาตรอเลยที่ๆมีๆปี้ๆဆိုတော့นิมิตแกตะบัวอ่ะนิมิตแกตะบัวอืมทูจาล่ะพี่ต้วยหยอกตาพี่ဆိုလို့ရှိရင်အဲ့ဒီတမ်းမှာตรอเลကိုပဲဟာဒီတမ်းမှာခံနေရင်မရှိတော့ဘူးဒီမှာတွေ့တယ်ဘယ်လိုတွေ့တယ်ဆိုတာတွေ့လာတဲ့ตะบัวရှိမှာစပါငင်းစီပြီချာတော့อืมစပါငင်းစီပြီတော့ချက်တိုင်ဖြုတ်လိုက်ပါလေอืมချက်တိုင်ဖြုတ်ဒီပဲရှိပါဘူးဒီပဲကြည့်တော့ဒီဆိုတာ
ရင်ကျက်အတွဲမှာပါအေးစားတာပါဗျာဟုတ်အဲဟုတ်ပြီအေးစားတာပါအဲဆိုရတာကတပည့်တော်တို့ပထမဤနဲ့လည်းရှိထားတာပဲဗျအေးစားတာကဘိတာအနိစ္စတော်ဒုက္ခတော်အနတ္တတော်အဲဒီမှာလက္ခဏာ၃ပါးကိုတင်းရှုပေးတဲ့အခါကျတော့ဝိပဿနာဇန်ပဲကိုဥပ္ပါဒ်ဒီဘက်ကတည်ငြိမ်အောင်ပြုနေတဲ့သဘောတော့တပ္ပတာဇန်ဟုတ်တာပေါ့အဲ့တော့ဒီကိစ္စကတော့ဝိပဿနာဘက်ကိုလှည့်သွားတဲ့လူနဲ့ဟိုတရားလာအထုတ်တဲ့သူကတမထမှန်နဲ့ငြိမ်ငြိမ်ပြီးတော့ပြန်သွားတဲ့လူကများနေမယ်နဲ့တူတယ်များပါလေအေးပြောပါဦးတမထဆိုတော့တပည့်တော်တို့ကဘောတမာတိတတိညာလေးဖြစ်တဲ့အချိန်ထိအောင်မလို့ပို့ပေးလိုက်တာအင်းဟုတ်ပြီဒီဒီလမ်းကတော့ဒီခီးကြီးဒီလိုသွားတယ်ဆိုတော့လမ်းကိုဖွင့်ပေးလိုက်တာအချို့ကြောင်လည်းအဲ့ဒါကိုကြီးစိုးတော်ရှင်ကနေပြီးတော့တပက်ချင်းမြက်ပါတယ်ဟောအင်းဟုတ်ဒီယောဂတပက်ချင်းမြက်တယ်တမာတိတတိညာရတဲ့နေရာမှာဟုတ်ပြီတပက်ချင်းမြက်တရားရတာဘူးအင်းဒါမဲ့အခုကုသင်းကြားလာတော့တပက်ရပြီးရင်သောတာပန်လို့ပြောကြတယ်သောတာပန်လို့ပြောကြတယ်အဲ့တော့သူတော်သူပြောနေဟုတ်လားယောဂီကစက်မလို့တော့ဘူးပြဆက်မှမလို့ရှင်သဘောဟိုရဲ့ဝက်ကတိဓမ္မစာလေးအဲ့ဘောတော့တော့တရားလို့မပြောတရားပဲဆောက်ရှောက်အဲ့သဘောပါဗျာအဲ့တော့သဘောမပိုင်ရင်တော့မနှောမနိုင်ပါဘူးဗျာဒါပါတော့တော့သဘောပိုင်အောင်တော့အခုလိုပေါ့လေတပြည့်တော့ဒါရောက်တော့ကိုပိုးယူအကြံပေးတာပါဟုတ်ပြောပါပြောလိုက်ပြီးရှာနေမယ်စားအေးဘောအေးဘောအဲ့ကောကောအတားကြီးအာတနောနာတော့နီးမှန်လမ်းမှန်အကျင့်မှန်မှတွေ့ပြီဆိုရင်တော့အားထုတ်စီခြင်းပါဗျာအထုတ်ပြီးလားလို့ဦးစင်းကယုံကြည်လို့ဒီကိစ္စနဲ့လားဆွေးနွေးနေတာလေဒီကိစ္စကိုဆွေးနွေးနေတဲ့မိကွန်တိုင်းမှာဒီကိစ္စနောက်ကမလိုက်ပါဘူးဒီမှာဥစဉ်ဒီကိစ္စရှိရပဲပြောပြပါတယ်အဲ့တော့လို့ပေါ့ဒီကိစ္စပြောချင်တာဥစဉ်မေးလို့ရဘူးဥစဉ်မေးရဒီကိစ္စချိုးကြောင်ပြေးတာချိုးကြောင်အဲ့လိုအမေးနေရတယ်ဗျာမေးကြတယ်အဲ့လိုမေးကြတယ်မေးတာကမသိလို့မေးတာလားသိလို့မေးတာနှစ်ခုကိုဒီကိစ္စမမြင်လို့အေးဟုတ်ပြီပြောတပြီတော့အဲ့သဘောကိုမြင်ပါတယ်ဗျာအေးဟုတ်ပြီပြောတယ်တချို့ကဒါတော့ပုံမှန်လေးနဲ့ပြောပြောပြတာဒါမှမဟုတ်ဟုတ်တော့မဟုတ်ဟောအေးကောတော့မဟုတ်ပါဟုတ်ပါတယ်တရားကတော့အတူတူပါဘူးဒါပေမဲ့သွားပုံသွားနည်းပေါ့သရဏရဲ့ကြင့်မှုကြင့်စဉ်နည်းလေးရတော့နည်းနည်းခွာရတာဒါမှမဟုတ်ဒါမှမဟုတ်ဒါပေမဲ့ဥတီကျက်ကဲသွားကျင်တဲ့လမ်းကတော့ဒီဒီလာပါပန်းနေရတော့တူတူပါပဲအဲ့လို့ဆိုရင်ဥစဉ်ပြတာပန်းတိုင်ကိုရောက်တဲ့အကြောင်းပြောနိုင်သလားတခါကြီးရောပန်းနေရောက်ဘူးလားမရောက်သေးပါဘူးဗျာဩတပြိုလည်းတက်ခါပဲရှိပါသေးတယ်ကျင့်ကြံအားထုတ်ဆဲပါပဲဗျာတပြိုလည်းပန်းတော့တက်ခါတက်ခါပါကျေးဇူးတင်ပါတယ်ဥစဉ်ကလည်းတခါကြီးကိုမေးတာမေးချင်လို့မေးတာမဟုတ်ဘူးတက်ပါပါဥစဉ်ကဘယ်လိုပြောနှစ်ပေါင်း30လောက်လည်းအားထုတ်ပြီးပြီဆရာတော်ပြန်ကြီးကိုရဟန္တာလူတွေသမုတ်ကြတယ်အဲ့ဒါနဲ့ပတ်သက်လို့တခါကြီးဥစဉ်ဟိုတီးခေါက်ပြီးပြီဆိုတော့ဥစဉ်တော့ပန်းနေကိုသွားတာဒီအသက်ရွယ်နှစ်ပေါင်း30ကျိုးစားရတဲ့အတန်းနဲ့မရောက်သေးဘူးတက်ခါပဲဆိုရင်ဥစဉ်တို့အတွက်ဘယ်အချိန်မှရောက်မှာလဲဘလို့လူတွေရောက်လဲဘယ်နှစ်ယောက်တည်ဘူးလဲဥစဉ်မင်းရဲ့မိကွန်ရှင်းမှန်းတော့ရှင်းပါရဗျာတကြည့်လို့ရှင်ပြောထားတာတော့အယွယ်ငယ်နဲ့ယောဂတဲ့ရွယ်ရဲ့မဖို့မရလို့ဆိုတာပြန်ပြောကြည့်ပါဦးအယွယ်ငယ်နဲ့ယောဂတဲ့ရွယ်ရဲ့မဖို့မရလို့အယွယ်ငယ်ငယ်တုန်းကဒုက္ခဖြစ်ခဲ့တော့ဟိုလိုတရားသဘောအရာအမှားတွေပြုခဲ့ရင်တော့အသက်ကြီးလာနေမရတော့ဘူးရှိနေတယ်ဗျာဒါပြည့်ပါရမီရွယ်လည်းဘုံချလေလို့ကလည်းမဖြစ်သေးဘူးဟုတ်တယ်တကယ်ဟုတ်တယ်ဝရိယလေးတော့အားဆိုင်ပေးမှာရနိုင်တယ်လို့တပြည့်တော်ယူဆပါတယ်ဟုတ်ဟုတ်အဲ့လိုဒကာကြီးကလည်းတရားမရဆရာတယောက်လည်းဖြစ်နေပြီဒကာကြီးလက်ထက်မှာရသွားတဲ့သူဘယ်နှယောက်တော့ရှိတယ်ဒါမှမဟုတ်ဆရာတော်ဖျားကြီးပြခဲ့လို့ဒကာကြီးနဲ့ခစ်ပြိုင်မဲ့ဖြစ်ဖြစ်ခစ်နောက်ပဲကြာကြာသူတို့ရသွားတဲ့သူတို့ဘာတွေထူးခြားသွားပြောတယ်ဘလို့လဲအကြောင်းတရားရောဒီလောက်ကြီးရောက်သွားတဲ့ဆိုတဲ့နေရာလေးဟိုစူးစမ်းအထောက်တဲ့လူပါပြတော့တပည့်တော်ရဲ့ဟိုရိပါတော့နည်းပါတယ်ဗျာဟုတ်တယ်သူလည်းလုတ်ကြပါတယ်ဩဘယ်လိုဘယ်လိုပြန်ပြောပါလဲနည်းသေးတယ်ဗျာနည်းသေးແນ່ດີເດຊິເດຊິເດບໍ່ຊິເດຊິပါແດ່ພະບໍ່ດູດີແລ້ວບໍ່ດູອ່າລະຈະບໍ່ຕິບໍ່ນຳແມ່ເບາະບໍ່ຕິບໍ່ດາໂຕວ່າໂຕສຽວເດຊິມາຊິပါແດ່ພະອໍພົມມໍວ່າດາໂອອະກຸນະລູບໍ່ດະເບເປດລູເບມັດຕັນຊິເດບໍ່ຊິပါແດ່ພະຊິပါແດ່ໂອຕະເກີສຽວວ່າດາໂອພ່ວມມາປ ્યો ບູລະດາວ່າສຽວວ່າປ ્યો ပါແດ່ພະງາວ່າພະຍາມາຫມົດດາແດ່ກໍຕິຕິຈາກມາບໍ່ເດໂອນີ້ແມ່ນແລ້ວແມ່ນອຈິມາບໍ່ສຽວວ່າຊະປີ້ချက်ပြပြပြဒကာကြီးကတော့ပုတ်ပုတ်ကိုဖွင့်ပြောတယ်ကိုရင်လည်းမရသေးဘူးဒကာကြီးတော့တပတ်တော့ရပြီသားပေါ့တပတ်ရပြီသားပေါ့ဆိုတော့တိတိကျကျရုံနဲ့ဖြစ်တဲ့ကတော့မြင်ပါတယ်ဗျာဩဟုတ်ねဟိုဘက်ကတော့နိမိတ်နဲ့ပတ်သက်တဲ့အကြောင်းလေးကတော့အတွေ့အကြုံလေးတွေတော့ရှိတာပေါ့ဗျာဟုတ်လို့အလုတ်ကဲပေါ်မှာမူတည်ပြီးတော့တွေ့တယ်ပေါ့ဗျာဒါပေမဲ့ဟိုတူလောမပြောင်းတော့ကိုစူးစမ်းတာပေါ့ဗျာညီစင်းတော်ရနိနဲ့ပတ်သက်လို့ဒကာကြီးကပြောတော့ညီစင်းတော်ရကဆရာကြီးဥထေးလိုက်ရဲ့အကိုဆရာတော်ဖျားကြီးပါဥစဉ်တိတာလေဟုတ်လားတခါကြီးတိလားအဲ့ဒါညီစင်းကြီးရကျောင်းပါလေอืมကဏီဆရာတော်ကြီးလေပါဗျာဒါကြီးတော့ညီစင်းနီးနဲ့ကဏီနီးနဲ့အတူတူပဲလားအတူတူပါပဲဗျာပရံပရဆရာပရံပရကတော့အစဉ်ဆက်ကတော့အတူတူပါပဲဗျာဒါပေမဲ့သူတို့တပည့်တော်တို့ကကြတော့သူတို့ကကြတော့ဟိုတပည့်တော်တို့ကလည်းသူတို့ဆီမှာညီစင်းတော့ရမှာတပည့်တော်သွားပြီးတော့အာတို့ဖူလို့အေးမောမသူတို့ရဲ့သွားပုံနီးတော့တပည့်တော်မသိပါဘူးဗျာอืมတပည့်တော်တို့ရဲ့ဆရာတော်ကြီးရဲ့ဒီမှာခိုင်းတဲ့နီးကိုတော့တပည့်တော်ခုနဥစဉ်ကိုတပည့်တော်ချက်ရှင်းပြလိုက်အဲ့ဘယ်သွားပါလဲ။မို့မြေစင်းနီးမှာကြတော့နတ်ပြည်ကြီးရတာဒီသမထအားကောင်းလာအဲ့လိုရှိတယ်။ဒီဘဝနိမိတ်တို့မလိုက်ပါဘူးဗျာ
อ๋อไอ้นมัยเนี่ยชื่อนี้แหละป่ะชื่อแหละครับแต่พุทธะนมัยตัวพุทธะตัวทุมาชิโตติสวยเนี่ยมาตะพี่รอองค์กานิมัย18บาเลยอ่ะตะบ้าบ้าป่อเลยตะพี่รอ3เจ็ดติติดบาเลยอ๋อมาป่อรู้สิตะพี่รอตะติอยู่ครับ3เจ็ดติตะพี่รอโหเตียะปะเนี่ยดูเนี่ยก็อเมียวทมิดีเลยชื่อแหละครับเอ๊ะถูกดิมาสู้เลยပြောไล่เลยครับชื่อตะพี่รอก็อเมียวตาเนี่ยตะพี่รอเตี่ยวไปที่มาชื่อบาเลยครับอ๋อแล้วตะพี่รอก็ตัวรู้ก็ตะแย่2แย่เนี่ยแหละตะมาลีทีเนี่ยยกแต่เนี่ยเอาปู่ปู่มาตะพี่รอไม่ปู่หรอกอ๋อดิกายะไข่มามาดีจามาตีจามาบ่ตะพี่รออเนโซตติเมียวซอปฐมาเซนโห3เยหลอกไข่อือแกรู้ปี้ๆๆลุกจินเนะตุโซเนตะละหลอกกูลุกลุกตินเนะเปียอ๋อตะเบ้รอรู้ว่ารอดีอาสิริยะหาธรรมุติละดอปริตานี้โหตะเบ้รอรู้ว่ารอตลอดเลกูตติเมียวซอปฐมาเซนโหละเนฉีเน่เนฉีลุกขึ้นมาเลยดาวน์ดาวน์ดาวน์ตุตะนี้โห3ละตะละอะลุลุกกว่าเลยเปียไอ้นี่ละปี้บ่ฮู้บักกูลุกน่ะผิดๆเมียนเนเนียทีอ๋องเนาะตะเบ้รอกูที่เสร็จไปจินเนะอาถุเซ่บ่ကောင်းပါပြီဒီကကြီးရုပ်နံဖြစ်တဲ့အကြောင်းလေးကိုဒီကကြီးတက်တလောက်ပြောပြပါလားဦးစင်းနေနဲ့ဒါကိုမေးတယ်ဆိုတာဦးစင်းအတွက်မို့အများကိုသိစေချင်တာရုပ်နံဖြစ်ပြကြတော့ရောက်တဲ့နေရာကိုတပြီးတော့အိဆက်တာကိုထထားတယ်ဟုတ်ပြီအိဆက်တာမှာပေါ်လာတာပေါ့ဘုရားကိုင်းသားနာစောင့်ရှောက်ရေးအဖွဲ့ရွေချက်နဲ့တန်ဋိထံများတင့်ငញ្ញန်းကိုအခြေခံ၍အမျိုးဘာသာသာနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်မည်။နှစ်မီဒီယာစနစ်ဖြင့်ထေရဝါဒဘုရားသာနာတော်တိုးတက်စီပင်အောင်ဆောင်ရွက်မည်။သုံးအမျိုးဘာသာသာနာတော်ခုရုံးလုပ်၍မိမိကောင်းစားရေးအတွက်စော်ကားနှောက်ရှက်ဖြည့်ဆည်းသူများကိုဖော်ထုတ်တားဆီးကာကွယ်မည်။လေးမိမိခန္ဓာအသက်မငဲ့ကွက်ဖယ်နိဗ္ဗာန်တရားရရှိအောင်ကြိုးစားအထောက်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖယ်ကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်ဆိုတဲ့ရွေချက်နဲ့တန်ဋိတန်ချပြီးတော့အမျိုးဘာသာသာနာအတွက်ဦးဇင်းတို့ဆက်လက်ဆောင်ရွက်နေပါတယ်